UAB, with you on your journey of life. မြန်မာနိုင်ငံလေပိုင်းမှာရွှေကိုတန်တဲ့ခြေပြီးထုံနေတဲ့မြို့ငယ်လေးတစ်မျိုးရှိပါတယ်။အဲဒါကတော့ရွှေသက်ထုကိုအဓိကတူဖော်နေတဲ့ရွှေမိုင်းမြို့ပါ။ရွှေမိုင်းမြို့ကတော့မန္တလေးတိုင်းဒေသကြီးရမဲသိန်းခရိုင်တွင်းမှာရှိတာပါ။ဒါပေမဲ့လာရောက်လည်ပတ်ဖို့အတွက်လွယ်ကူတဲ့မြို့တော့မဟုတ်ပါဘူး။မြို့ရဲကိုဝင်ရောက်ဖို့အတွက်ရွှေမိုင်းမြို့ပိုင်ရှင်တွေရဲ့ခွင့်ပြုချက်တွေလိုအပ်သလိုဝင်ရောက်တဲ့အခါမှာလည်းမြို့ဝင်မြို့ထက်စစ်စေးရှာဖွေမှုတွေကိုခံရအောင်မှာဖြစ်ပါတယ်။ရမဲသိန်းမြို့ကနေရွှေမိုင်းမြို့ကိုထွက်လာပြီဆိုရင်တော့နာမည်နဲ့လိုက်အောင်မြင်ပါတဲ့မိုးထီမိုးမီတောင်တလန်းတွေကတော့တိတ်ပြီးမตายရလာပါဘူး။ရွှေမိုင်းမြို့ကိုမိုးထီမိုးမီရွှေတူးဖော်ထုတ်လုပ်ရေးကုမ္ပဏီကနိုင်ငံတော်နဲ့အကျိုးတူပူးပေါင်းပြီးရွှေတူးဖော်ရေးလုပ်ငန်းတွေလုပ်ကိုင်ပါတယ်။ဒီမြို့မှာကုမ္ပဏီလုံခြုံရေးဝန်ထမ်းတွေမူလာတန်းကြောင်တွေစေယုံတွေရှိနေပြီးလူဦးရေ2000နီးပါးနေထိုင်တဲ့မြို့ငယ်လေးဖြစ်ပါတယ်။ရွှေမိုင်းမြို့မှာတော့မြန်မာနိုင်ငံအနှံ့အပြားကအိမ်မက်ကိုစီရင်ဝယ်ပိုက်ပြီးရွှေတူးဖော်ဖို့အတွက်လာရောက်ကြသူတွေအများစုနေထိုင်ကြတာဖြစ်ပါတယ်။ရခိုင်ပြည်နယ်အမ်းမြို့ကနေရွှေမိုင်းမြို့ကိုလာရောက်လုပ်ကိုင်းတဲ့လူငယ်ကိုကျော်စန်းလှကသူ့ရဲ့လက်ရှိရွှေတူးဖော်မှုအတွေ့အကြုံကိုအခုလိုပြောပါတယ်။ဒီလိုမျိုးဟိုမာဂီရာဆိုဟိုဂန်ထိုးတဲ့နေရာကျွန်တော်ကဂျောတဲ့ဟိုမြုံနေကျွန်တော်ချတာပေါ့မြုံနေချတာဆိုတော့ကျွန်တော်မြုံများတယ်လို့များရင်လည်းကျွန်တော်တို့တခါတလေမိုးလင်းတာပေါ့တခါတလေဟိုကတော့နဲလို့ဆိုလို့ရှိရင်ကျွန်တော်တို့ဆယ်နာဆက်နာမှာကျွန်တော်တို့ဟိုပြန်ပြီးတဲရပါအဲ့လိုမျိုးအမကြီးကတော့ရခိုင်နှောင်းကတော့တွေ့ပါလိမ့်ခင်ဗျ။ဟိုကတုံးချို့မှာနှစ်ချို့တော့တွေ့ပါလိမ့်ခင်ဗျ။ခမကြီးကျွန်တော်ခမကြီးကဟိုကတော့50လောက်50လောက်ကျော်မှာ။အနည်းကတော့ဟိုကတော့ပေ20ကျော်ပဲရှိပါလိမ့်ခင်ဗျ။ရွှေမိုင်းမြို့မှာရွှေသက်ထုတူးဖော်နေတဲ့မြေအေက6000ကျော်ရှိပါတယ်။လက်ရှိမှာမိုးထီမိုးမီကုမ္ပဏီရဲ့အောက်မှာကုမ္ပဏီပေါင်း28ခုကနေရွှေတူးဖော်ရေးလုပ်ငန်းတွေကိုလုပ်ကိုင်နေကြရလို့သိရပါတယ်။မိုးထီတောင်မိုးမီတောင်နှက်ပြီတောင်နဲ့နှာဘူးတောင်တွေကရွှေအဓိကထွက်ရှိတာဖြစ်ပြီးမိုးထီမိုးမီကုမ္ပဏီကအေက6000ကျော်ရွှေမိုးရံကုမ္ပဏီကအေက1000ကျော်နဲ့ရွှေတူးဖော်ရေးလုပ်ငန်းတွေကိုလုပ်ကိုင်နေကြတာဖြစ်တယ်လို့သိရပါတယ်ကုမ္ပဏီကြီးတွေရွှေတူးဖော်နိုင်ဖို့ဝါဖြူတောင်ကျေးရွာအုပ်စုမှာရှိတဲ့ကျေးရွာ3ရွာကဒေသခံတွေကတော့သူတို့ရဲ့တောင်ရွာတွေကိုပါအသိမ်းခံလိုက်ရတယ်လို့ဆိုပါတယ်အိမ်တွေတည်ဆောက်ထားတဲ့ကျေးရွာတွေကိုသာချန်ထားပြီးဘေးပတ်ပတ်လေကရွှေတူးဖော်ရေးလောက်ွက်တွေဖြစ်ကုမ္ပဏီကတိမ့်ပိုက်လိုက်တာဖြစ်တယ်လို့သိရပါတယ်။အဲ့ဒီရွှေတူးဖော်ရေးကုမ္ပဏီတွေကဒေသခံတွေဖွံ့ဖြိုးဖို့အတွက်စာတင်ကြောင်းတလုံးလှူဒန်းထားပါတယ်။အခုဆိုရင်ကြေးရွာထဲမှာလမ်းအတွက်ကြောက်ခင်းကျင်နေဆိုရင်တော့ရွှေမိုင်းမြို့ပိုင်ရှင်တွေရဲ့ခွင့်ပြုချက်ရရှိမှလမ်းခင်းကြောက်တဲလို့ရတဲ့အနေအထားဖြစ်နေတယ်လို့ဆိုပါတယ်။ဝါဖြူတောင်ကြေးရွာအုပ်စုဥက္ကဋ္ဌဦးဝင်းဘိုးကသူ့ကြေးရွာတွေရဲ့စီးပွားရေးအခြေအနေကိုအခုလိုရှင်းပြပါတယ်။ဒီကုမ္ပဏီမရောက်ခင်ကတော့ကျွန်တော်တို့ဒေသမှာဒီတိုင်းသားပေါ့လေနော်တောင်ပေါ်မှာတောင်ရိုးပအုပ်ပမာဒီလူ၃မျိုးလောက်ပဲလူနေစုနေနေတာဆိုတော့ကိုအရာကိုဒေသမှာကိုလှုပ်ရှင်သလိုတောင်ရလေးခုတ်စားလို့ရတယ်သွားလာတဲ့နေရာမှာလည်းလူလူလက်လက်သွားလို့ရတယ်ပေါ့ဒါတော့အခုကုမ္ပဏီရောက်လာတဲ့ခါကျတော့နေရာလေးကြီးကျင့်ကြတယ်ကျွန်တော်ဒေသခံလှုပ်စားတဲ့နေရာကိုကုမ္ပဏီကြီးနှစ်ခုကနေပြီးတော့အဲဒီကဘောင်းတောင်းကြော်တော့ယူလာတဲ့ခါကျတော့ဒါကျွန်တော်တို့မှလောက်ကန်စားတဲ့နေရာလေးတော့ကျင်းမြောင်းသွားတာပေါ့ကုမ္ပဏီတွေရောက်မလာခင်ကတော့ဒေသခံတွေကရွှေတူးဖော်ခွင့်ရရှိကြတဲ့အတွက်စီးပွားရေးကောင်းမွန်တဲ့အနေအထားဖြစ်ခဲ့တယ်လို့ဆိုကြပါတယ်လက်ရှိမှာတော့နေရာနှံပြားကလာရောက်ကြတဲ့ကုမ္ပဏီဝန်ထမ်း2000ကျော်နေထိုင်မှုတင်းအိမ်တွေဆောက်လုပ်တာတွေကြောင့်သက်ဝါးတွေကပြုံးတိနေတယ်လို့ဆိုပါတယ်ဒါအပြင်ရွှေပြုတ်လုတဲ့ဖိုးတွေကမီးသွေးကိုအဓိကသုံးတာကြောင့်တပင်တွေလည်းမီးသွေးဖုတ်ခြင်းခံနေရတယ်လို့ဒေသခံတွေကပြောပါတယ်။ကုမ္ပဏီတွေကရွှေကိုလှိုင်ကောင်းဖောက်ပြီးတူးဖော်နေတာဖြစ်တဲ့အတွက်တဘာဝရေထွက်ပေါက်တွေပျက်စီးပြီးဒေသခံကြီးရွာအချို့ရေရှားပါမှုကြုံတွေ့လာပြီလို့ဒေသခံတွေကပြောပါတယ်။အဲ့ဒီထဲကမှငါးတက်စုကြီးရွာကိုတော့မိုးထီမိုးမီရွှေတူးဖော်ထုတ်လုပ်ရေးကုမ္ပဏီကကုညီဆောင်ရွက်ပေးမှုတွေပြုလုပ်ပေးရလို့သိရပါတယ်။ကျမတို့ကြီးရွာနဲ့တော့အမျိုးသားတော့အထောက်အကူတွေအများကြီးပေးထားပါတယ်ရှင်။ကျမတို့ဆိုလမ်းတွေလည်းခင်းပေးတယ်တသားလည်းစောက်ပေးတယ်အဲ့လိုမျိုးဘုံကြီးကျောင်းတို့ဖရာတို့စွန်းစားဆောင်စွန်းချက်ဆောင်ပေါ့ရရမှာလိုအပ်တာတွေအကုန်လုံးဖြည့်ဆည်းပေးပါလေရှင်။တော့မှာတော့အခုတော့ဟိုအမျိုးသားဝန်ထမ်းတွေဖြည့်ကုန်ပါပြီ။အလုပ်တွေတော့တော်တော်တော့ပေးထားကြပါလေ။တို့ခန့်ထားတာတော့တရားလို့တော့ရှိတယ်ခင်ဗျ။မိုးထီမိုးမီရွှေတူးဖော်ထုတ်လုပ်ရေးကုမ္ပဏီနေနဲ့ရွှေမိုင်းမြို့ဒေသမှာ2011ခုနှစ်ကစတင်ပြီးရွှေတူးဖော်ခွင့်ရရှိထားပြီး2036ခုနှစ်အထိလောက်ကင်ခွင့်ရရှိထားတယ်လို့သိရပါတယ်ရှင်။